ားပါဆိုရင်တော့ငေါဆန်းကျော်ပြင်းနေတာပေါ့ဒီကတပီလုတ်ပြင်းနေတဲ့အချိန်တည်းကတော့ဒီလုတ်တိုင်းတာပေါ့တော့လေနော်အဲ့တော့ကျွန်တော်ပြောချင်တာကအခုဒီရေပဲကြည့်တဲ့ကိစ္စဟာနော်ရာဇာတ်ပုံရှောင်းနေတာကဒီကဒီမှာကြည့်တာနော်အဲ့တော့အကုန်လုံးပြောနေတယ်ကွအဲ့ဒီဟာကိုဒီတော့မှာဖြစ်နေတာဆံပါပဲနဲ့နိုင်ငံတော်မှာဒီပြန်စတယ်တဲနာပြည်နာအလုံးနဲ့မြမဲအပေါ်ပြည်နာအလုံးသူကစားတဲ့ဒီကောင်းတဲ့ဒီတင်ကြီးတွေကဲတင်တာတော့လို့ဆက်ဟုတ်လားဟိုဟိုအခုချင်းထားလို့လဲဒီနိုင်ငံရဲ့ဘုရားထားလို့လဲလူရတဲ့ဘုရားဘောရလို့လဲဒီမုန်ကြီးလို့လို့လဲစစ်စစ်ချင်းမြင်လာလို့ဆိုတော့အဲ့ဒါတွေကကောင်းတယ်လို့ပြောအဓိကဆိုတော့ဒီကကတက်မလို့တော့ဒီသူနဲ့တက်မလို့ဒီသူကိုလုတ်ဖို့အကောင်းဆုံးအချိန်ဟုတ်လားသူတက်တယ်အခုရရှိလက်ရှိနော်တနည်းတရားဖွင့်ပြလိုက်ရှိတနည်းတရားတော့ရှိပါဟုတ်လားဥပမာဆက်လေတို့မော်တော်ယာဉ်တို့မော်တော်ကားတို့စည်ရည်ရည်တို့ဘာမျိုးမျိုးတို့မှာစစ်စစ်ပြည့်စုံဟုတ်လားဒီလိုအခါမျိုးမှာနော်အဲ့တက်မလို့ဒါဒီသူမျိုးဘုရားကြောက်အခုလုံးပြောရတယ်ကျင်းသာပြုပါရန်သူတွေဘာမှလည်းပြောမဖြစ်ဘူးเนาะလူအမြောက်ခင်အားကိုခြံထားကျန်တဲ့မိတော်မျိုးကြီးတယ်အပြင်မှာအထုတ်ချတယ်ဒီလိုတို့ပဲရတယ်တက်မတော်သားတွေအားလုံးကတော့အပွဲတူတူနဲ့ရှိနေတဲ့ဒေသမှာရှိနေတဲ့အတွက်အားလုံးကတော့เนาะအဲ့ဒီလူတွေကြီးကြီးကပေါင်းတင်ပြီးတော့ဘယ်ဘက်ကြီးဘယ်ဘက်ကြီးကိုဘယ်ကြီးအားလုံးကပေါင်းတင်ပြီးတော့ဒါတပည့်နဲ့တဲ့လုံမှာထိရောက်ပြီးကဲတင်နိုင်ပါเนาะအဲ့ဒါပေါ့ဒီနေ့တက်မတော်ဘယ်ရအကြီးကဲတဲ့လူအထူးသဖြင့်ဒီစိတ်သူကဟာလို့မှာတော့ဘာလို့ကြည့်နော်အခုနောက်တက်တယ်တော့ဘာလို့မြေမြောင်းလိုက်ဘူးကြီးမြောင်းလိုက်နောက်တက်တယ်အခုသူတမနာဖြစ်နေတာဘူဂျုတ်ညာညာညာတော့ညာတော့ရေတက်မတော့လားဒီရေနဲ့ပတ်သက်ကဒီလိုသူရေကြီးတဲ့ချိန်ကမှသူရေတက်မတော့တဲ့ပတ်သက်အများကြီးကူညီပေးနေနော်အဲ့တော့ထပ်ပြီးတော့ပြင်ပြတော့ပါလားအဲ့ဒါဒီကျွန်တော်ကတက်မတော့တဲ့ကြည်ပြူတော်ဖြစ်အောင်လုပ်နေတဲ့အချိန်ကမျိုးအခုလိုကြီးကတော့ပဲလို့ဟာဘူးကျွန်တော်ဟာတစ်ချိန်တော့ကောင်းဘူးတာဝန်ထမ်းဆောင်တဲ့အနေနဲ့ဒီနေ့နိုင်ငံတော်မှာဟာလက်ချက်ထမ်းကြီးရေလက်ချက်ထမ်းကြီးဒီလိုလွတ်လာရင်ဒီမုန်းကြီးအလန်းကိုပြန်ပြောတယ်နောက်ကလာတဲ့ကိစ္စတွေတက်မလို့ကတော့လာတဲ့ပုံပုံနေတယ်တက်မလို့ကအားလုံးနဲ့ကတော့ဒီဥပပေါင်းပြီးတော့ဆောင်ရတဲ့ပုံ